ကျေးတော်ရှင်ဆရာတော်ရှင်ဒီမြတ်ကြီးဗျာယနေ့ညသာသနာတော်နှစ်2566နှစ်ကောဇာတက္ကရာ1384ခုနှစ်ဇဇမုံလဇန်12ရက်ခရစ်နှစ်2022ခုနှစ်နိုဝင်ဘာလ4ရက်တောက်ကြနေ့ညဓမ္မဒါနကုသိုလ်ရှင်များဖြစ်ကြသောနှစ်ပတ်သောမိဘများမှုထား၍ဒေါ်တင်စာဝင်45နှစ်ပြည့်မွေးနေ့ကုသိုလ်မဟာဖန်တီရှင်ကုကွန်မဏီမိသားစုရန်ကုန်မြို့နှစ်ပတ်သောမိဘများနှင့်ဆရာမဒေါ်အေးထဲအကိုဦးရဲ့အားယေစု၍မုံရွာမြို့အေးသာရရက်နေဥဖဲဒေါ်သေးတင်အိုကေပွဲယုံသားသမီးမြေတစုဥခင်မောင်ဝင်းဒေါ်မမော်အေးသမီးမမြေစုတန်းမအီတင်စာကျော်ဆရာဆန်ဟိုတယ်မိသားစုရန်ကုန်မြို့ဥစိုးပိုင်ဒေါခင်မြတ်ဆွေသမီးမရွှေရီရွှွန်းမြတ်တာမောင်ခန့်ပိုင်ဆိုပိုင်မိသားစုသမီးမရွှေရီရွှွန်းမြတ်ဤမွေးနေ့ကုသိုလ်တော်အဖြစ်စုပေါင်းဆင်ရင်ကျင်းပပြုလို့အတော်အွန်လိုင်းဓမ္မပင်နှင့်ဆက်လျင်၍ကျေးတော်ရှင်ပါမောက္ခချုပ်ဆရာတော်ဘုရားကြီးမှတရားဒေသနာတော်များဟောကြားချီးမြှင့်ပေးသနာတော်မှာယံဖျား၍တော်ခြေတော်ဆုံးခါ၍ရိုသေစွာလျှောက်ထားပါသည်ဗျာ1384ခုနှစ်တဇမောလဆန်း12ရက်2022ခုနှစ်နိုဝင်ဘာလ4ရက်တောက်ကြနေ့၌အွန်လိုင်းမှာဟောကြားအပ်သောမနတ်တုမြတ်ဗုဒ္ဓဤတုတ်ပြန်ချက်များအပိုင်း1တရားဒေသနာတော်ကောင်းတဲ့လုပ်ငန်းတစ်ခုလုပ်လို့ရှိရင်အဖြတ်အမှောက်ဆိုတာတွေကပေါ်လာတတ်တယ်ပေါ့နော်လောကမှာဘာဖြစ်လို့လဲဆိုတော့အကောင်းကိုလူတိုင်းမကြိုက်ကြဘူးလူတိုင်းမကြိုက်ဘူးတနည်းအားဖြင့်ပြောမယ်ဆိုရင်လူတွေမှာချက်လက်စီဆိုတဲ့အိတ်တတရားရှိတယ်တူတယောက်တိုးတက်သွားမှာကိုမလိုလားတဲ့စိတ်အိတ်တာဆိုတာလူတယောက်ချီးပွားတိုးတက်သွားလို့ရှိရင်အပြစ်ပြောခြင်းနဲ့စိတ်အဲ့ဒီတရားဟာလူလောကကြီးကိုလွှမ်းမိုးပြီးထားတာဖြစ်တယ်ပေါ့ဒါကြောင့်လောကမှာအမြင့်မြတ်ဆုံးအကောင်းဆုံးဖြစ်တဲ့တရားတော်ဘာကိုကျင့်ကြံကြုတ်ကိုအားထုတ်နေတဲ့မြတ်စွာဘုရားရဲ့မြင့်မြတ်မှုချီးကျက်မှုကိုမြင့်မြတ်ချီးကျက်တဲ့ခုံရည်ချင်းတွေကိုရရှိမှုကိုမလိုလားတဲ့ပုဂ္ဂိုလ်တွေကနောက်ဆက်တာအဲ့တော့ကြည့်လိုက်မယ်ဆိုရင်လောကမှာအနောက်ဆက်ကင်းပြီးတော့ချီးပွားတိုးတက်ဖို့ဆိုတာခက်ခဲတဲ့သဘောရှိတယ်ပေါ့နော်အနောက်ဆက်ကရှိတယ်အဲ့ဒီနေရာမှာလည်းပဲစဉ်းစားကြည့်ရမှာတော့ခက်ဆိုတာမျိုးမျိုးရှိတဲ့တည်းပဲ